process ချင်တယ်တို့မြန်မာလူမျိုးများဟာကိုယ်ပိုင်စကားလုံးရှိတယ်တို့ကိုယ်ပိုင်စကားလုံးကိုတို့မှတမုံမထိုင်ဘူးသူမှထားမှာမဟုတ်ဘူးဒါကြောင့်နှုတ်ဆက်တဲ့အခါမှာဆရာတယောက်ကတပည့်ကိုနှုတ်ဆက်တယ်လို့နှုတ်ဆက်ရမှာလားအာဇာနီတို့မျိုးကြီးတို့လေးဖြူတို့စင်ပေါ်မှာဆိုင်ဆိုင်ခါလိုက်လို့နှုတ်ဆက်တယ်လို့မင်္ဂလာပါအဲ့လိုမျိုးနှုတ်ဆက်ရမှာလားဆရာစဉ်းစားနေတယ်ဘယ်လိုနှုတ်ဆက်စေချင်တော့ဩဆရာနေပြီးတော့ဆရာတယောက်လိုចောင်းသားចောင်းဆိုနှုတ်ဆက်တယ်လို့နှုတ်ဆက်ရမယ်ကဲမောင်နှမတို့အားလုံးမင်္ဂလာပါမင်္ဂလာပါဒီတန်နဲ့တိုင်းပြည်တည်ဆောက်လို့မရဘူးမောင်နှမတို့အားလုံးမင်္ဂလာပါမင်္ဂလာပါတို့ကမင်းတို့သားလို့သမီးလို့မခေါ်တာတို့ကိုခွင့်လွတ်ပါဘာကြောင့်လဲဆိုတော့ဘိုးကြောင့်ဆန်းတို့ခစ်တော်ကမစ္စတာဒီဂျေစလော့ဘုရားဆန်းကြဘုရားဆန်းအိုးဝင်မဂဇင်းမှာအရီတာဖြစ်ပြဿနာတက်ကျောင်းသားနဲ့ပြဿနာတက်တဲ့ကျောင်းအုပ်ကြီးနောက်ဆုံးဘသူလှုပ်ပြုတ်သွားတော့ကျောင်းအုပ်ကြီးပဲပြုတ်သွားတာကျောင်းသားမပြုတ်ဘူးကိုအောင်ဆန်းကျောင်းပြန်တက်တဲ့အချိန်မှာမစ္စတာဒီဂျေစလော့နေရာမှာမြန်မာမျိုးသားကျောင်းအုပ်ကြီးဇယူဖေမောင်တင်ရန်ကုန်တက္ကသိုလ်မှာကျောင်းအုပ်ဖြစ်တယ်ဒါလို့ပဲဘုရားဆန်းရှင်နံကျောင်းမြို့သားထထန်းကျောင်းမှာနေစဉ်သူ့ဆရာမတွေကျောင်းကြီးတွေကသူတို့တပည့်တွေကိုတားလို့တမိလို့ဘယ်တော့မှမခေါ်ဘူးမောင်းတို့မိတို့လို့အဲ့ဒီခေတ္တကခေါ်တယ်လို့ဆရာလေ့လာဘူးလေဒါဖြစ်ရင်တို့ရှင်နံမှာရှိတဲ့စကားကတားလို့တမိလို့ခေါ်တာနဲ့မောင်းတို့မိတို့လို့ခေါ်တာဘယ်ဟာကပိုပြီးလူငယ်တယောက်အဖို့ခွန်အားကိုဖြစ်စေသလဲတားလို့တမိလို့ဆရာခေါ်လိုက်ရင်ကလေးကပျော့သွားတယ်ဆရာကိုဆရာလိုတစ်မျိုးမိဘလိုတစ်မျိုးအာကိုတဲ့စိတ်ကြီးတစ်မျိုးဖြစ်ပြီးကလေးဟာအတောင်ရှိလျက်နဲ့အပြန်ခတ်တဲ့ငှက်တွေဖြစ်ကုန်တော့တာပဲကောင်းငင်ကြီးကိုမော့ကြည့်လိုက်ပါအပြာရောင်ကောင်းငင်ကြီးတွေ့ရလိမ့်မယ်ဒါမှမဟုတ်ရင်မိုးသားတိမ်လေးတွေနဲ့စီချထားတဲ့ကောင်းငင်ကြီးကိုတွေ့ရလိမ့်မယ်အဲ့ဒီကောင်းငင်ကြီးကိုငှက်တိုင်းပိုင်ဆိုင်ခွင့်ရှိတယ်ဟောဒီကောင်းခင်ကြီးကိုငှက်တိုင်းပိုင်ဆိုင်ခွင့်ရှိတယ်ကောင်းခင်ကြီးကိုပိုင်ဆိုင်ခွင့်ရှိတဲ့ငှက်တိုင်းဟာကောင်းခင်ဘော်ကိုပြန်တက်ရဲဖို့လိုတယ်ကောင်းခင်ကိုပြန်တက်ဖို့အတွက်ငှက်တကောင်ဟာသူများအတောင်ပံကိုငှားပြီးကောင်းခင်ကိုပြန်နှဲ့ငှက်မင်းတို့တွေ့ဘူးလို့လားသူများအတောင်ပံကိုငှားပြီးကောင်းခင်ပြန်နေငယ်မရှိပေမဲ့သူများအာကိုပြီးကို့ဘဝတိဆောက်ခြင်းနဲ့လူငယ်တွေဖြစ်မှာဆိုလို့တို့ကမောင်တို့မိတို့လို့နှုတ်ဆက်လိုက်တာပါကွယ်ကောင်းခင်ကြီးကိုပိုင်ဆိုင်ခြင်းရင်အတောင်ပံငှပြီးဘယ်ငယ်မှမပြန်တယ်လို့အနာဂတ်ဆိုတဲ့ကောင်းခင်ကြီးကိုပိုင်ဆိုင်ဖို့အတွက် our futureဘာလို့ပါလို့ our future our hand ငါတို့အနာဂတ်ဟာငါတို့လက်ထဲမှာရှိတယ်ငါတို့ရဲ့အတောင်ပံထဲမှာငါတို့ရဲ့ကောင်းကင်ကြီးရှိတယ်သစ်ကိုင်းတကိုင်းပေါ်ကိုနားတဲ့ငှက်ဟာသစ်ကိုင်းကိုစိတ်ချလို့နားတာလားကို့အတောင်ပံကိုစိတ်ချလို့နားတာလားသစ်ကိုင်းကိုယုံကြည်လို့နားမိတဲ့ငှက်ဟာတစ်ကိုင်းကျိုးတဲ့အချိန်တစ်ကိုင်းကျိုးတဲ့အတူတေပွဲဝင်ရတယ်နော်အတောင်ပံကိုယုံကြည်တဲ့ငှက်တိုင်းဟာဘယ်တစ်ကိုင်းမှာပဲနားနာဆက်ပြန်တမ်းပြီးကောင်းကင်ကြီးကိုပိုင်ဆိုင်ခွင့်ရှိတဲ့ငှက်တွေတို့နိုင်ငံပါရှိခဲ့ဘူးလေအမြင့်ဆုံးနဲ့အဝေးဆုံးကိုပြန်ခဲ့တဲ့ငါတို့ရဲ့စံထားလောက်တဲ့ငှက်ကြီးကတော့ဘိုးချုပ်အောင်ဆန်းပါပဲဘိုးချုပ်အောင်ဆန်းကဘယ်နှခုနှစ်မှာမွေးတယ်တို့ဘာတို့ကိုဆရာကမပြောချင်တော့ဘူးဒီသချင်းလေးနဲ့ငါတို့တို့ပြောချင်ရအောင်ဒီသချင်းကစာသားကတော့မောင်နှမပြီးတော့တတိယတန်းမြန်မာဖတ်စာမှာသင်ခဲ့ရဘူးတယ်ဒီကနေ့အငင်းပွားနေတဲ့ကဗျာပေါ့အောင်ဆန်းစာနေဆိုတဲ့ကဗျာကဘသူရေးတာလဲလို့ခုလူတွေလိုက်မေးကြတဲ့အခါဆရာကြီးတင်ဖို့ရေးသလိုလိုဆရာဇဝန္နာရေးသလိုလိုပြောနေကြတယ်တို့လည်းမသိဘူးဘာလို့မသိတာလဲဆိုတော့အဲ့ဒီခေတ်အဲ့ဒီခါတုန်းကကဗျာဆရာတခုနခရမ်းပြထွက်လို့လူကဗျာဆရာကို
Anashinia Chaudeha. The Sagalonia, Chizan Nida Chausia. Kauni Chauda Po. And Okabasiari, Kabiario, Tombi, Metrokabiario. Come up you in it. Chalo Biadansa, Tema, Jilito, Kabia Pinching with Matida Po. Taja, Digabia, Tita Chile, Punjai. Mount of Middle. ชลาละสกอนดอกไปพ่อเจ้าสั้นโยหลองโหชุบลีออกมาท่าเด้จ่องใจโลเปียวไปอ่ะสิเสียแม่มีตะหลอกดอกลูเรเตซ้องจ้ะได้อะคาอย่าแท้มาลูเตยเตยเนยต้องอย่าท่าไปตะใหญ่กงยောက်ตัวละเว้ยเสียรอตังกะรอရှင်ตุญญะเมียเปียนละนอมูยินเนาะ ตรุเยจอจาหมู่อย่าตรุเยตีละกงตมาริกงใต้ขาปัญญากงอย่าหอดเตรุเยญญาสว่าท้าจะท้าคองท้าจะเลยโบจ้องอสันโนยกอหลองโกจูบลีฮ้อมมาตะเยเนเยต้องเยแท้ท้าได้ลุทินยินมองยินมาตวาเลยมะเนาะบะละโตมะหอบบาบุติติจาจาเปียวอย่าหินโบจ้องอสันโนจาซ้องน่ะตะท้า เลซะคงสุขะเอ้อล่ะรอหลุไรติเนี่ยปิ้นเสียตองกาวเนี่ยพม่าตักกะริเนี่ยเปียวจิมั้ยเนาะ 1300 กว่าคุณเนี่ยวากาวลาซัน 2 ရက်เนี่ยจ่องใจโลเปียวไปอ่ะสิเมียนมาตักกะริเนี่ยเค
kerit tegeri. Sobazo keku pemata keri belau tau. Dua hari mati ibu. Tetapi nalar tegeri belau tau. Mati ibu. Tiap orang luai mati nih mu, luai luai liye. Tori apa kerja ini? Kredit kerja di bawah tuh ini ada. Nyamat kerja ini kredit kerja sus tuh ya buang luai luai liye. Kredit kerja tiada nabi, nyamat kerja yajin. Chao to shiko, naujila. Pemata kerja itu ayo. Tahu kau ya? Lezat, kau ni ya, cakap macam ni lagi. Lao ya, macam ada hal lain lagi dalamnya. Tahu, orang sana tu cakap sangat kau lah, ni mana tak ada biaya, tahu tak ya kau? Tahu mana lah tak ada tijen lah lelu lelu ni, kalau tak ada kau, ngalir le panggil lagi, tahu lah mana tak ada cipta yo. Tolong bapa biarlah bapa menerima lo. Tapi kadang aku buat hari ya. Tahun ni ngan mah tahun tahun yang dia ye lah bung lo jauh la. Tahun apa ye lah bung lo kereta kali ni biar yang belau dong ke. Cakap dong si. Hei kereta kali jalan pemandi indah wala pemandi kereta yang ni. Bapa mah bapa bapa nak belau dong. Hujan dah ha dah le. Hei. เฮ้ท้าวโกยอ่ะต้องเสียชีพามาไม่เข้าบูชาวต้องเสียกูมาถ้าคริสเตียชาวต้องเสียกูนึกเนี่ยมาตั้งกันเลยพี่คริสเตียกันเลยกูที่งานลิลิป้าท้าวอะไรสักอะไรเปียกตัวมาสิโลยิ่งเปียกจ้าสูบูจะเอาสันโนโยกน้องกูตลาดท่าเลยนั่นตลาดท่าเลย จุบลีฮามาเลล่าท่าเร่งาล่าท่าเร่ช่วยออกัสเดมอดูว่าโน้มดิสินมาลุลัยยาวิจันยาอิลาเลียนีปูจองสันโอโจลาวาจุบลีฮามาชินิโรเมปาโลอาจารย์อิทาอะไรลอยน์โตชิเมบิโอเมคารวาปิวเรดูเลยงาโลแต่พี่ลงอาลาจาระ Erike, Erika, orang, ni mana negara luar ni? Aku lu tan, ngaji jauh masih bu, sejauh tan, sejauh tan, wajib masih ya. Tuan negara mah, kau sang sulai tu dia ni apa? Boleh orang sana lah, kalau apa juga ni kau sang, dua macam tu ibu. Jom jalan lah, biar biar si, lula ye ya le, cuma. Aini mana jangan awal leh ni bu, junia jalan ni apa cak? Negara orang orang tu. Kuna dosa le nengah nanti cie, air tu cie mungkin tanzinya dua mah siu ye, tanpa yang baik gua jutara. Sada tera saya semia mah, sada uti piada saya zoji, mego ni lalu mana? Saya zoji ya sada uti piabi, tak kenu air mah ye la, air tu cie niu, alu dan ni ne soja leka, tak kenu zola, bujang sana cie unu. Tuh apa jangan sah, pohon le, pohon sah le lo kala. Di tu cewa kuat, pohon sah le, apa ti soji mawesu, ni ye le le. Tapi so ni le, nengah no tu cingu, bojong angsangga, ti so gue, maya ge uno. Ngalu wa, ari tu cing le tepo, luai luai kuku nengah ti so gue ya ge le lo tinye, mau lo mada mabo. Ari tu cing le ti so gue ya bo, ngalu le, atat gue. Amnya jipe ya, ku doa orang Malay masa tisu ni je, bojo asangu anakku kau marai kuai. Biar jazu, lola ini mah, ait cinti sura, bojo golongan jalu ngoja, jubli hot waja. Februari la yaubi, bojo do laundi time, meze asih, saya bojo asang launga, orang mana mula lalu me. Lute lawe kuah, pasal sudah nama bu. Tuh tu pasal nanjing meja bu. Pasang lezu, lada ni lute ya. Sepeh pasang mas sepeh, zumban pasang mas zumban. Nizi depan ni sudah niada me. Tapi tu jangan dah ipi kele kuang sanye li. Kengah bantu punol le. Tujuh orang kena gubama.
kango bandu ini. Jadi bandu ya, karena aku bawa amielan karawabiu, karena ya lo, pucing kau mayabu. Tapi bojo asanga, sinten nizi malay, kongderi mui pianalu. Tersombi, ni macagi malay, poso menemu. Tiga neti, tu nyaman dengan tamai ma, mui pian ni ada kado. Tu ye, yuta jine, cuza jin sure. Go naku jang mabe kwe pe ne mas sapana bwe chin ba le so lo 1949 july la 19 ya ne ma cha saung be me naw ta ne tha 948 april la 17 ya ne yaung ma 10 la ne 23 ya tha de shwe gung phya Nyopan mau ma, bojong sano alangu, kutuin nyop nengjar. Tini ama yeji de sekapio me. Siapa ama resi ma piwara, sekapiwara ashi. Cau ni ma asli ya buzo becim badla. Peduka pedugo kerolaro. Pia, cau dah duga, tepel duga, siago. Ketoda, tenit telah, nitaila. Akhirnya kaya resi ari Cina tapo. Tapi me awasi aku ni ku. Tone ngama tebea siaru kerana yoni. Siaru yale, jima kau nong nitaing kerokan ni aro. Tudo, bojo angsanga, jasong jima, tungsen nene ngalan ne cawye, tungsen nene petajazu. Bojo angsanga siaru ika, bojo angsango. Biang bi karawa, biude. Tuh time dia, eti lau cete ye si kita. Tepelwe go, siarwe ka, karawa biuguin yaren neha. Tuh time di, lumiau te ne piling melu. Tuh garo, yongci de kue. Tapi me, memiemu. Saya si entau, outau masangin elude. Sikan jang piolosin, nyatang ni ni piangji kaya le taimbi. Sikan si jabo, ni nyo jabo, kamiyalo ye achi hao, achi zo, sang chen ni go bian jabo, lo biso la lo, piogye le bojo onsango tu anare. Diye cheng di jang ma ne lo di bong zan, taga do le yao toa yo, zabin ni jang ya, chitu yingwe ma piyo, na ga go, machi, mata, Sawan swaje ne tuha, bahu masih ber sawan swelu meyakuno. Bahu jeshi mas sawan swelu jadulu, mata. Ludiyah ha, kujin ti lashi mas bawati saulu yare. Bahu si mas sawan swelu jadulu be. Nengan de nengan ma, taya ubere somo musule bahu si mas nengan niu, titi nyinyin swelu yarano. Akuro, bahu masih ber, sewain swaja ni dah, yujang jang luri alupo kue. Bojo angsan ha, saling dasore bojo silo, bojo angsan bawaji si gera. Hote, bojo angsan lo, tangko ya, leze, ko, julai la, sako ya ni ya, seni ni ibo. Ayat ni mah bojo ga, bojo angsan mubu, u angsan bawaan. How day? Weda typo, pasu, panak piuli, legali asing la. Saya songgan ni mana mali, talking dia le tu tadi mitong ya. Aci song, bojo angsan lo talking dia lo mina saun la, tau gua lisan ni sini balak cang. Bojo angsan, tenak dia balak dia mati lo. ไอ้น้องจ้าเลยเชื่อมั้ยเล่นเต้นเข้าแล้วเว้ยตอนนี้กูเตี้ยเข้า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 
ောက်ဆုံး53မှာအကြီးဆုံးသားအောင်ဆန်းကိုပြီးတော့54မေ10ရက်နေ့မှာအောင်ဆန်းလေး ပြည်သူပြည်သားဖဲတိမာတော့တို့ဘုံချုပ်တိတ်လှုပ်လှုပ်တာကိုလူတိုင်းမသိဘူးနော်
Belodi malu, terus sama macam apa dah? Di ni leh dua orang biar kau tahu ni, alam tak alam ni deh. TV macam ni, terus sama macam apa? Lepas dua channel leh macam ni, ada yang tahu ni jadi kejimin lah. Bojo tu kene dulu ber, bojo awasan ali. Atat tatung sana ni, alam tua deh alam ka. Tiga ni, kau tahu asal saya bojo lah alam alam deh kau tahu, dua macam tu ibu ibu, dua macam tu ibu ibu, bojo lah alam alam deh kau tahu. Bojo lah, bapa juga tua deh kau tahu ni, dua macam tu ibu ibu. Jauh biar aku guna, tu usia yang kahat deh. Mereka orang sih tu dua belas tiga lah. Tapi mesia mati agak, dua mulu pipo. เสร็จแล้วจังหวะบัวเลยว่าตอนนี้มาพิวตั้งดาวพิวอะไรเนาะข้างหน้ากูดีกว่าลงมาพิงเลี้ยจอดแล้วเลยเส้นเป้าลูกคนเลยเข้ามาเลี้ยสิเส้นเป้าเราไม่ได้ลาเลยพูดเลยสุดสุดเส้นเป้าลูกคนละตัวเนี่ยตัวเนี่ยเส้นเป้ามาทุกคนเนี่ยตัดชิ้นสูบกับบุหรี่ตัวสูบเนี่ยตัดชิ้นอ่ะพลิ้วไปทั้งประตูมาไม่เปลี่ยวตัวแบบแต่ไม่ดีประตูมาไม่เปลี่ยวตัวสูบกับบุหรี่ตัดชิ้นเดียวสิ อังสันนอโลกันเนี่ยพิอัสมาพิอุสยาพูดอย่างสันโลกันเนี่ยนัดว่าเนาะกูยิ่งมันไม่ได้ลูกพูดอย่างสันเลยมันไม่รู้อังสันนอโลกันเนี่ยพิอัสมาพิอุสยาอะตอมแต่อคุกค่ะลู่ยามาจอจ้าอะตอมแต่อคุกค่ะ ลูยามาจอจ้ามีอยู่เนี่ยทำไมถึงมีอโลบิอามันนั่งเชื่ออะเดลูมันนั่งเชื่ออะเดลูซามันนั่งเชื่ออะเดลูซาอโลบิอาอโลบิอาอโลบิอา มันนั่งเชื่ออะไรลูซ่าฮัลโหลเอรีนี่ก็มูรีจวานีบีเม่ลูลูดิชูบังดานสบายกูเย่เลิกเอามาไทยนะปุ๊จอังสันจงใจลูกพี่อ้ายสิจะส่งตัวเรื่องอาซานีกูเรามาปุ๊จอังสันอ่ะแต่อาพินจี เฮ้เสมาชิดเลยสัตว์ที่บุตรเก่าเนี่ยที่เนี่ยลูจีมีอันเนี่ยลุงเอ็มยาที่บุตรเก่าเนี่ยลุงเอ็มยาอ่ะเลยเนี่ยยูนัยละอ๋อส่วนอสัตว์แต่ก็สัตว์พิบาร์สิปุ๊จอังสันอ่ะตั้งแต่ก่อนสัตว์พิจารณาปุ๊จอังสันเสียเสียเป็นคนละไม่อ่ะอังสันอ่ะไม่เงียบอะไรเลยกว่าไม่ข้องจำไม่รู้ปัญญาเลยไม่พิจารณา พูดอย่างนั้นเราอยู่ยุคจีนเนี่ยเป็นมาปุ๊บที่เนี่ยโดนลูจีมีลุงเอ็มยาวเนี่ยเป็นที่เนี่ยเป็นเช่นเนี่ยไม่รู้อะไรยิ่งเช่นสิ่งอื่นจะอะไรไหมชิบังตระหนักว่าไอ้คนเลี้ยงมาพูดอย่างนั้นเตี้ยวเทหุบเป็ดที่เป็ดไทยเนี่ยเลยเลี้ยวสิจะส่งตัวเรื่องอาซานิโก้เรามาแต่จริงๆเนี่ยเลยพี่ใหญ่เนาะแต่งานเนี่ยมาเล่นเนี่ย苗苗大姐，多谢他。阿妹那边特别的多困了，怕叫来说，弟阿妹没了，弟他恭喜他嘞。阿妹大家阿妹公得他，他出家阿都没家的，大家阿妹的公别倒，耐心比弟子真了。苗苗大姐，弟了五百球，阿在俺这来呢，多谢他。 多看几年，等你回来，不叫俺生气死你。叫双姐嘛，几阿姐？谁知道五百九啊？英里是个比较低高的，叫双多的阿三，你的人嘛，叫谁阿的？你阿一边哦，叫谁阿说的？ 南安表在西的，阿飘扬南安也他妈的呀，江西阿里边，谁阿妈咪阿爸喽，就那昆表吧，这是家里表昆表吧。明年改年了呢，现在已经打地为国嘛，他们被内幕所引
ကိုကိုကိုဆရာဆရာမလို့ခံယူတာရှက်ဆရာကောင်းပါတယ်ဗျာကျွန်တော်လူမျိုးတွေစာမဖတ်တော့အာတယ်တမိုင်းမသိတော့အာတယ်အာလဲအာတယ်ကြောက်လဲကြောက်တယ်အာလဲအာကြောက်လဲကြောက်အကြောက်အကြောက်အကြောက်ဒီလိုနဲ့ကြောက်တော့အနာဂတ်ကြီးအောက်ချခဲ့ရတာဟုတ်တယ်ဆရာဆရာမဆိုတာမြေပြူကင်နဲ့လက်နဲ့ရဲဖြူစင်နဲ့စိတ်ဓာတ်တွေကိုထပ်ပင်းနိုင်မှကိုကိုကိုဆရာဆရာမလို့ဂုဏ်ယူတဲ့နော်ကျောင်းဆုံးသွားတဲ့အာဇာနည်ကိုယ်ထဲမှာကျောင်းဆရာဘယ်နှစ်ယောက်ပါတယ်ဆိုတာတေချာသာနားထောင်အမျိုးသားကြောင့်ကျောင်းဆရာကြီးဟုတ်တယ် तू ကကျောင်းဆရာဖြစ်တဲ့အတွက်ဆရာဆိုတာတပည့်တွေအပေါ်မှာချစ်ခင်တဲ့သူ तू အမြဲပြောတဲ့စကားတခွန်းရှိတယ်ကွာခတ်တာကလည်းအမျိုးသားကျောင်းဆရာတက္ကသိုလ်ကျောင်းဆရာမဟုတ်ဘူးကိုဒီကျောင်းမှာဖုံဖုံရှိတယ်ဒီကျောင်းမှာဆရာဆရာမတွေရှိတယ်ဖုံဖုံတို့ဘလောက်ပဲမင်းတို့ဆုံးမဆုံးမဆယ်ရောင်ပြီးမင်းတို့ဖျောက်သွားမှာတော့ဖုံဖုံတို့အဆုံးမအောက်ကလွတ်သွားပြီဒီကြောင်းထက်ပစ်လိုက်တဲ့စိတ်ဓာတ်တွေမင်းတို့ပျောက်သွားမှာငါသိတယ်ငါသိတယ်ဆရာကြီးဥပချုကသိတယ်သူတပည့်တွေကတက္ကသိုလ်ကျောင်းသားကြီးတွေဖြစ်ဘီရဘွားတွေကအဲ့ဒီခေတ်ကရန်ကုန်တက္ကသိုလ်ကဆင်းတဲ့သူတိုင်းကမြို့အုပ်တို့ဝန်ထောက်တို့ဖြစ်တာ ICS BCS အင်္ဂလိပ်ကဗမာကိုတတ်ရိုက်အုပ်ချုပ်တာမဟုတ်ဘူးဘမဘမကြီးပြန်အုတ်ချုပ်ခိုင်းတာဒီနေ့ခေတ်လို့ပေါ့ဘမဘမကြီးအုတ်ချုပ်တော့ပြန်တော်လန်းရခက်တယ်ကွာလိုရင်းပြောချာဆိုအဲ့ဒီလိုအင်္ဂလိပ်အောင်မှာအမှုထမ်းတာတွေ့တော့ तू စိတ်မကောင်းတရား तू ကြောင်းတာအထက်တန်းကြောင်းလာတယ် तू အမြဲတမ်းပြောနေကြောင်းဆရာကိုဒီမင်းမောင်တော့မိလို့ကိုကိုမတရားကျုံပြုတ်ထားတဲ့အင်္ဂလိပ်အောင်မှာပြန်ပြီးမင်းမှုထမ်းတယ်ဆိုတာကိုကိုကိုကျုံအဖြစ်ရောင်းစားတာနဲ့အတူတူပဲကွာကိုကိုမတရားကျုံပြုတ်ထားတဲ့ကိုကိုမတရားခိုင်းနေမှန်းသိရသားနဲ့မတရားမှုအောင်မှာပြန်ပြီးအမှုထမ်းတယ်ဆိုတာကိုကိုတိုင်းကျုံအဖြစ်ရောင်းစားတာပဲကြာဆုံးချိန်မှာကြီးငါချက်ပါနောက်တစ်ယောက်ကတော့ပြည်မြို့ရဲ့နောက်ဖက်အရာဝတီမြစ်ကအနောက်ဖက်ကမ်းကထုံးမသားကြီးဆရာကြီးသခင်များအသက်က50ဒေါ်သက်လေရဲ့သားကြီးနှစ်ချက်သခင်များဆိုတဲ့ရှေ့မှာသခင်ပါတာမဟုတ်လို့သေကြတဲ့တို့ကအစီအုံဝင်မဲ့သူကဘိုးကျော်အောင်ဆန်းကသခင်အောင်ဆန်းကြုံချိုင်းလို့ပြောပါရစေဘိုးကျော်အောင်ဆန်းတို့ကိုတရုတ်ပြည်ကိုသွားဂျပန်ပြည်ကိုသွားရဲဘော်သုံးချိတ်ပြန်လာမြမတပ်မတော်ကြီးပေါ်ပေါက်1942မှာဘိုးကျော်အောင်ဆန်းကိုမြမတပ်မတော်ရဲ့ဖခင်လို့ငါတို့တွေလက်ခံရင်တပ်မတော်ရဲ့ဖခင်လို့ပြောရင်တက်မတော်ရဲ့အဖိုးလည်းရှိရမှာပေါ့တက်မတော်ရဲ့ဦးလေးလည်းရှိရမှာပေါ့ရဲဘော်သုံးချိတ်ဂျပန်ကိုသွားဖို့အတွက်ပြည်ရင်းကနေတိတ်တဆိတ်လူစုပေးရတဲ့အလုပ်ကလွယ်တယ်ထင်လားခက်တယ်ထင်လားခက်တာပေါ့အင်္ဂလိပ်ထောက်လိုင်းကြီးတွေကြားထဲမှာရဲဘော်သုံးချိတ်ဂျပန်ကိုလိုက်ဖို့အတွက်ပြည်ရင်းကနေတိတ်တဆိတ်လူစုပေးတာဆရာကြီးသခင်များဒါကြောင့်ဘိုးချုပ်အောင်ဆန်းကိုတက်မတော်ရဲ့ဖခင်လို့တို့အတိမတ်ပြုရင်ဆရာကြီးသခင်မြတ်နဲ့တကွတို့မှာအစီယုံကြီးကိုလေတို့ကတက်မတော်ရဲ့အဖိုးလို့တို့တင်စားခြင်းလိုက်တာကွယ်ဟုတ်တယ်သူကလည်းကျောင်းဆရာကျောင်းဆရာပြီးပြီးသူ့ရဲ့တပည့်တွေကိုဆုံးမတယ်ဒီမဲ့မောင်တော်မိတို့ဒီမဲ့မောင်တော်မိတို့ကောင်းဆောင်ဆိုတာ
表姐那个美女娃的亲戚嘛，刚上片面路的话，俺都得他他没得他他，美女刚上不一样嘛，对家的。所以，他看面表了喏，对面忙到没有？刚上说了，哥阿达三的老，代币拿来挂。你是看看，慢的啦，慢的啦，说的，怎么样？得得别多吧，别破耶！啊，大山嘞，刚上你奥嘛，单比一破破起哦，哪个把破拉破路耶？刚上说的，哎妈西的阿佩，哎妈西的阿妹呀，哎也刚上，刚上说的，啊大山的啦，啊哪看呀的啦？啊你哪看了的谁？没事呗，刚上你阿哥别得嘛，没有吧呢？搞得满脸憋，奶奶你来生下的这对，当然不要这边。真的话，刚上了，哥哥哥，你阿有让没收银？我不老阿奶奶看不来了，对比嘛的，刚上六家吧。阿哥刚上，刚上，刚上呢，立马的去投币，他不话拢抢到俺六千里的刚上奥嘛。路子外强大比比都这样弄那么样的，他蛮牛，别人对来多了嘞，阿别没必要紧哦。啊，哪个第六没撇破呗？没弄阿路就是阿家家族，江西阿你要是多比，这里阿个阿在雷在过呢，没地拉他，鸡悄吃，多年来也大。路地面那罗是阿吉乌拉扎特，那么阿弟家那罗阿布杜拉扎特，江西呀，今年也忘记，到门那来我们那养老县垃圾吧，当时得了呢，当时呢，十四得了头嘛，阿苗大江苏这个你提起。哎，你教你有地长的啦，苦碰碰到的路教你地长的路呗，都教地长的啦。今年南美几年嘞，啊，美路路大马路，这看不黑的哇，谁污染在江浦地呗？都啊，不打巴达文那么好不？伊斯兰巴达文，门内带送老爷的，都教嘛门内带，培养我的呀。跑新老外，啊，工资别的。不老提别人也有身份啥来说的，忙得嘞，这个多一撇破，阿里钱的话，这个多啊，养这个多都苦不起啊。我不是搞了一生意，这个多一撇破对，就是啊，办啥呢？谁啊，无上辈给了，谁无了啥子？加手机嘛，去敲敲，表白啊是，别人也呢不得他免表嘞，好的。代币的少代个，别人也要啥呀没？别人也讲嘛，代币啊哪个讲没？别人也念也，代币啊哪个念没？别人也讲不着，别人也啊当这个喵喵，怎么骗白了？表给的都，没拿不？所以当时的娘娘都了，阿皮亚得苦来呗，是的，十八的娘来了呗，拍的呢。不都我们医院表扬不不，谁谁对爷爷不？都南安的苏亚也不接他嘛，所以当时个都请了我娘的，阿姑奶奶了当娘的嘞。马路阿不拉路阿得了，到南门来了，没办路不？在家的得苦了是的。谁都在娘娘东路，但比娘娘多的时候，当然就拿大包。娘娘东来了，娘娘，谁不爱骗来了？说了，他们骗来母子来了，跟李长嘛对着的乖。阿里也东这个，都娘娘多呀，阿东这的苦来是的了喏。今天说你妈娘个嘛，人家敢破的？当然啦，阿公你把人家敢呐，都说阿东这个要报应。都是要不散的帮比米小你了呢嘟嘟呗他将来带比没朋友的毛诺米罗中路比较欧美没有破的路没有亲戚不老想带的没有开家阿拉的没有那种
ကဘာကြီးတို့တဲ့ဘုရားတို့မညီညွတ်ဖက်မဖြစ်ဘူးတမိုင်းကတက်တည်ပြခဲ့ပြီပညာကြီးကောင်းမှအတိုင်းပြအနာကကောင်းမယ်ဟုတ်တယ်နောက်တစ်ယောက်ကတော့အသက်50နဲ့မှ60တဲ့ဘောကြောင့်ဆိုင်အကိုကြီးဥပဝင်အဲ့ဒီချိန်တော့ထောက်ပံ့ရေးနဲ့ကုသရောင်းဝယ်ရေးဝန်ကြီးတို့ခဏလေးကြည့်လိုက်ပါတို့ကြည့်လိုက်ပါပြီးရင်သစ်ပင်တွေကိုကြည့်လိုက်ပါပြီးရင်စိတ်ကူးထဲမှာပန်းပင်လေးတွေကိုစိတ်ကူးကြည့်လိုက်ပါအိုးမောင်တို့မိတို့သစ်ပင်တစ်ပင်အောက်ကိုရောက်တဲ့အခါဒီသစ်ပင်ရေကလေးကအေးလိုက်တာဆိုသစ်ပင်ကြီးကိုတို့ချီချူးတယ်ပန်းကလေးတစ်ဝင့်ကိုတွေ့တဲ့အခါပန်းကလေးကိုနမ်းရှိုက်ပြီးတော့အလွန်မွေးပြန့်တဲ့ပန်းကလေးပဲဆိုပန်းကလေးကိုတို့ဂုံးတင်နေသစ်သီးလေးတစ်လုံးကိုစားလိုက်တဲ့အခါသစ်သီးလေးကအရသာရှိလိုက်တာဆိုဒီသစ်သီးလေးကိုတို့တစ်သက်တယ်တပင်ရိပ်အောင်ရောက်ရင်တပင်ကိုချီချူးတယ်ပန်းရနံ့ကိုမြင်ရင်ပန်းကိုချီချူးတယ်ချုံမြင်အရသာရှိတဲ့သစ်သီးကိုစားတော့ရင်သစ်သီးကိုချီကျူးတယ်ဒါပေမဲ့အဲ့ဒီသစ်ပင်ဖြစ်ဖို့အဲ့ဒီပန်းပွင့်ဖို့အဲ့ဒီသစ်သီးကလေးချော်ဖို့အဲ့ဒီသစ်ပင်အရိပ်ဖြစ်ဖို့အတွက်လူမသိသူမသိမြေကြီးအောက်ထဲမှာအနစ်နာခံပေးနေတာကအမြင်ဘောကြောင့်အောင်ဆန်းကိုအရိပ်ကောင်းတဲ့သစ်ပင်တစ်ပင်လို့တို့ခံယူကြည့်တယ်ဘောကြောင့်အောင်ဆန်းကိုမွေးပြန့်တဲ့ပန်းကလေးလို့တို့တင်စားကြည့်မယ်ဘုရားအောင်ဆန်းကအရသာပြည့်စုံတဲ့တတိလေးတလုံးလို့တို့ခံယူရင်အဲ့ဒီတစ်ပင်ဖြစ်ဖို့အဲ့ဒီပန်းကလေးဖြစ်ဖို့အဲ့ဒီတတိဖြစ်ဖို့အတွက်အနစ်နာခံပေးတဲ့အမြင့်ဟာဘုရားအောင်ဆန်းရဲ့အကူဥပဝေမှာကြည်ရှိချင်ကြာဆောင်သွားတဲ့အာဇာနီကကိုဦးဒါပေမဲ့အမေကတော့၈ယောက်တည်း၈ယောက်တည်း၈ယောက်တည်းဆရာကျောင်းသားကျောင်းသူအပေါင်းတို့ဦးအားဘာသာရေးတဲ့မိခင်တောကစကပြေထဲမှာမိခင်တောကဖြစ်တာဘယ်သူတို့ဘာကြောင့်ဖြစ်တာတို့ပဲနေရမှာဖြစ်တာတော့ဝိုးကဘာတော်ထဲမှာဖြစ်တာဝေတန်နေရမင်းကြီးမရိဒေဝီကတတိတူတက်ဖို့လေရှာဖို့ထွက်သွားဇုစကားပုံနာဒီနေ့ခင်လို့ပြောရင်ခရိုနီပဲအကုန်လိုက်တောင်းတာအစာမြိုင်အန်တည်ရတယ်နော်ပြောဆိုပြန်လာတဲ့မရီဒီဝီယာတားနဲ့သမီးရောမသေးဘူးသေသွားတာလားမသေးဘူးဒါတောင်မှတောကဖြစ်သေးတယ်ပါရမီအရင်မှကြီးဖြစ်တဲ့မရီဒီဝီတောင်မှတားနဲ့သမီးလေးကိုစူးစကားပုံနာခေါ်သွားလို့ကြိုးချီသွားလို့ဖမ်းသွားလို့တောကဖြစ်တာတောင်ပေတစာစာတဖွဲ့လောက်ရသေးရင်ထောင်ရှိရခွန်ဆက်ခွန်မှာမွေးတဲ့ဖွားဖွားစုဘုရားဆိုင်အဖေဥပါထောင်ရှိရ64မှာမွေးဖွားဖွားစုကထောင်ရှိရခွန်ဆက်ခွန်မှာမွေးဖွားဖွားစုဟာတာနေရတယောက်ကအာ900ဆုံးတာကြီးနော်တယောက်ကအစိုးနွယ်နွယ်လေးနှကန်းထော်လန်ကလေးနဲ့ချစ်ခံခံလေးအသက်ခွန်နှစ်မှာစကားပြောတဲ့တားငယ်လေးမိခင်ဆိုတာအငယ်ဆုံးတားကိုချစ်တယ်လို့တနာပီချစ်တယ်လို့ချစ်ကြလို့ချစ်တယ်လို့အကြီးဆုံးတားကြတော့ကို့အိမ်မပြည့်မစုံအချိန်မှာမွေးတဲ့တားကြီးတမကြီးကြအာကိုပီချစ်တာမိပါတပြိုင်နက်တည်းတားလျောက်ဆုံးရှုံးရတဲ့ဖွားဖွားစုရဲ့မိခင်တော်ကကိုစာဖွက်မယ်ဆိုရင်မရီဒီဝီတဲ့တော့မနေတာတေးကြပါလေခလေးတို့ရဲ့ဥတော်ပိတာ
ကြောင်းတွေဘုန်းကြီးကြောင်းသားဘောကျော်အောင်ဆန်းဟာအင်္ဂလိပ်စကားကောင်းကောင်းမတတ်ဘူးဘောကျော်အောင်ဆန်းအင်္ဂလိပ်စကားပြောတတ်အောင်လက်ကျင့်ပေးတာဥပဝင်ဥပဝင်ကအမြင့်ပါကျောင်းလို့ပြောပြရစီဘောကျော်အောင်ဆန်းကမောင်မကိုးရောင်ဟာမခင်ညွန်မဝဲမောင်ဘဝင်းမရွှေမန်းမောင်နေအောင်မောင်ညုံမောင်မောင်ထွန်းလင်းမောင်အောင်တန်းမောင်အောင်ဆန်းကိုရဖောပွားစုပါလေချမ်းမာကြီးတော်တော်ကောင်းနေဥဖာလည်းအစွမ်းထက်တယ်ကိုရတော်မွေးတာမိကုန်းနေတယ်လာတော့မမမတ်လိုက်ရဘူးတို့လည်းနှခါပြန်မပြောဘူးပြောရအောင်မေဘာဝန်ကြီးဒီနေ့ခေလို့ဆိုပါမစ်တွေထုတ်ပြရတဲ့သူပေါ့ကွာလက်မှတ်ထိုးတိုင်းပဆန်ရနိုင်တာတထဲတွေကုံတဲတွေကုမ္ပဏီပိုင်ရှင်တွေနဲ့ဆက်ဆံရတာ outside အားရတဲ့နေရာတော့ခေစကားနဲ့ပြောရင်ဥပဝေအမြဲပြောတဲ့စကားရှိတယ်ခေစက်စက်ဝန်ကြီးပွဲစားဆိုတာရှိတယ်ဒီနေ့ခေလည်းရှိတယ်ဒီနေ့သတိပေးနေတာအဲ့ဒါပဲဝန်ကြီးနဲ့ငါခင်ပါတယ်ကွာမင်းလုံငါဟောင်စိတ်ချငါပြောပေးမယ်ငါလည်းဝန်ကြီးအောင်ရဘယ်လိုလဲဘယ်လိုဒုက္ခခံမခံမဲ့ဘာညာကွိကွာအဲအဲ့လိုလူရရှိတယ်ဒီနေ့လည်းရှိနေတယ်နော်အဲ့ဒါကြောက်စရာသိကောင်းတယ်ဝန်ကြီးရောသိချင်မသိမအာတယ်မပူနိုင်ရပတ်စံပေးလိုက်ငါမဆက်သေးပေးလိုက်ဟာငါလုပ်ပေးမယ်ဝန်ကြီးလည်းရတာမဟုတ်ဘူးပေးရကောင်ပေးလိုက်ရပြီသူစတဲ့ဘသူပေးရထင်တော့ဝန်ကြီးပေးရထင်တာစားတာဘသူကလို့ဂျားတော့ပွဲစားစားတာနာမည်ပြတ်တော့ဝန်ကြီးပြတ်တာခင်းဆက်ဆက်ဒါကိုဥပဝင်ကသိတယ်အဲ့ဒီတော့ကဓာတ်စီတကားလန်ကိုနှစ်ပြားဈေးတက်ချင်တာသူလက်မှတ်ထိုးပြမှာရတာလက်မှတ်ထိုးမပေးဘူးနှစ်ပြားဆိုတာနဲတဲ့ပတ်စံလားกว่าလေနှစ်ပြားနဲတဲ့မတကားလန်နှစ်ပြားဂါလန်တသန်းဆိုတွက်ကြည့်တော့မပေးဘူးအများပြပွဲစားတွေကခေါ်လာလို့ရှိရင်တိုင်းတစ်ပါးသားတွေကြီးခေါ်လာတာခတ်တာလဲတို့လူမျိုးတွေဆင်းရဲတော့စီးပွားလုပ်ငန်းမှာမရှိဘူးကွာအဲ့ဒါမြင်တိုင်းမြင်တိုင်းဆရာကြီးဥပဝင်ကကျောင်းဆရာပဲเนาะကျောင်းဆရာ၄ရောက်တောင်ရှိသွားပြီကျောင်းဆရာပဲ तू အရန်စိတ်ညစ်တယ်ပွဲစားတွေကြောင့်တော့ तू ရင်းနီးနီးပြောတယ်မင်းကွာနောက်တခါခေါ်မလာစမ်းနဲ့ကွာမင်းဒီလိုတတယ်မသားခေါ်မလာနဲ့သူ့ရဲ့အဓိကကြတဲ့စကားတစ်ခုရှိခတ်တာပဲကွာမကြောင်ရင်လွတ်လည်ရမှာတဲ့မင်းတို့စဉ်းစားကြည့်ဒီနိုင်ငံမှာရှိတဲ့တရားစာတအရေးမြစ်တွေနဲ့စီးပွားရေးလုပ်ငန်းတွေကိုတိုင်းရင်းသားလက်ထဲနိုင်ငံသားလက်ထဲမှာထည့်မထားပဲတိုင်းတစ်ပါးသားလက်ထဲမှာထည့်ထားလို့ရတော့လွတ်လည်ရရလဲဘာထူးမှာလဲမှန်လိုက်တာဖိုးရဲ့ဒီကနေ့လဲစခိုင်းပြည်နယ်အထွက်တဲ့ဒေရာကြီးအထွက်တဲ့သဘာဝဓာတ်ငွေကုတ်ဓာတ်ငွေကိုပြန်ပြီးမျှော်ကြည့်နေရတယ်ဟုတ်တယ်ဒီလောက်ကောင်းမြတ်တဲ့သူတွေလောကကြီးဟာစွန့်ခွာသွားတာဖြစ်တာကြောင့်ကြီးပနှချက်တော့ရှစ်ချက်တော့အများကြီးပဲနောက်တစ်ယောက်ကတော့အသက်54နှစ်အရွယ်ကရင်အမျိုးသားကြီးမန်းဘတ်ခိုင်သူလဲကြောင်းဆရာသူ့အမေနာမည်ကဒေါ်ပူးတဲ့ဟင်္ဒရာသားဥပဝင်းကိုနတ်မောက်သားလို့မပြောခဲ့ဘူးနော်ဘုကျော်ဆန်းတဲ့သူဆိုကိုဘသာကိုတီဟင်္ဒရာနေသားယုံတလင်းနေသားထားတော့အသက်54နှစ်သူနဲ့ပတ်သက်ပြီးသူပြောစရာတွေအများကြီးရှိတယ်တို့တွေးကြည့်ရအောင်ကြည်ပနဲ့ချက်တော့ဘုရားဆန်ကစသုံးချက်စသုံးချက်ဘုရားဆန်သူကဆရာဆရာမပေါင်းတို့ခင်ဗျာစတင်နေဆိုတာတွေးတော့တာအောင်တင်တာနော်မှတ်သားအောင်တင်ုံနဲ့ပညာမတတ်ဘူး
မှတ်သားမှုဟာတင်ကြားမှုရဲ့အောက်ဆုံးအဆင့်ပဲကျွန်တော်အခုတွေးတာကိုမှန်တယ်မပြောဘူးတွေးကြည့်ဖို့ကောင်းတယ် RC18 14 မော်တော်ကားကြီးနဲ့လာပြီးဂလိုဦးဆုံးလိုက်တဲ့ရန်ကြီးဟာစိန်ကြီးစိုးကြီးနဲ့တက်နေတက်လာပြီးလေကားပေါ်ဆက်စရာဖွင့်ထားတယ်နော်နင်ဘာအချက်ကိုအောင်မလို့ပြင်းကျလာတယ်မိုးရရရွာနေတယ်ချစ်ကောင်းမှာဒုက္ခအစင်းနဲ့စောင့်နေတယ်လူတတ်မဲ့သူတွေကပျော်ပြီးလာလားကြောက်ပြီးလာလားဟမ်ဟမ်ကြောက်ပြီးလာလားကြောက်လို့ပြောအောင်မယ်ဂလုံးဆိုတာသူ့တပည့်တွေကိုတစ္ဆာရေးတိုက်တယ်တွေးတော်ချင်းရဲ့ပညာဘလောက်တိအဓိကကြလဲဆိုတာခလေးတို့တွေးပြီနော်ခလုံးဆိုတာသူ့ချီကိုရောက်တဲ့တပည့်တွေကိုတစ္ဆာရေးတိုက်တာဖျားရေးထင်းတော့ဖျားတောက်တော်ရေးတိုက်တာခလုံးဆိုတာနိုင်ရုံပြောရင်ဒီနေ့ခင်လို့ပြောရင်သမလလူရယာလူမျိုးလိုရင်တော်ရှင်ပြောကြဆိုကွာအဲ့ဒီလိုသမလအငိမ့်သားသမလကြီးနဲ့ခင်ရတာတူတူကိုကိုသဘောကြတာပေါ့ဝှက်ထားတာလည်းတတ်တတ်ရရလက်ထမ်းပါလဲပရိတဖြောက်ဖြောက်နဲ့ပရိစိတ်တန်လူကောင်းမထင်နဲ့နော်ဝေကောင်းစလာဝေထရန်လူကြီးလူကောင်းမထင်နဲ့ဂလုံးဆော့ကြီးဟန်ဆောင်နေတဲ့သူတွေကပို့ပြီးတယုတ်ပါတယ်နော်အထင်ကြီးတာပေါ့ရောက်တော့ဘာတိုက်တော့ဖျားတောက်တော့ကြီးတစ္ဆာရေတိုက်တယ်အဲ့ဒီနေ့ခိုင်းမိသူ့တပည့်တွေသွားဟောရီတနတ်တေယူပြစ်ကြလို့ပြောတဲ့ချိန်မှာအလုံးဟုတ်ကဲ့ဆိုသွားပြစ်တယ်ငါသာကိုကိုကလည်းပြတာခွန့်လို့အဲ့ဒီနေရာမှာပါရင်ပညာရှိမေးပါဆရာကြီးခင်ဗျာကျွန်တော်မေးပါရစေစိတ်ကျွန်တော်တို့တိုက်ထားတာဘုရားတောက်တော်ကြီးပါသစ္စာကြီးကအခုဆရာကြီးလောက်ခိုင်းတာလူတတ်တယ်လို့ဆရာကြီးရဲ့စဉ်းစားကြည့်ပါဘုရားတောက်တော်ကြီးကိုတောက်ထားတယ်ကျွန်တော်ကလူတတ်ဖို့ခိုင်းတယ်လောက်အောင်ပါလားဆရာကြီးကကျုပ်တို့ဘုရားလူတတ်တာမကြိုက်ဘူးလေဆရာကြီးခင်ဗျာလွဲတော်နေပြီဗျာလို့ဘယ်သူမှပြန်မပြောဘူးတခါတည်းရမှာအုံအောင်မရှိတဲ့သူတွေကအမိန်ပေးရတာသိကောင်းတယ်ဒါပညာပဲဒီနေ့ကြီး15ချက်အဲ့ဒီချိန်တော့ဟောဆက်မလဲအောင်မယ်ပြောရအောင်မယ်ရှင်တွေကမာယာများတယ်နော်လောကကြီးမှာမာယာများတဲ့သူဟာလှက်စားကျင်တာပဲတို့တိုင်းပြည်မှာဆရာဆာအေးတော်ဘုံကြီးပေါ်တော့လူတွေကဆရာဆန်ကိုအာယုံပြုတ်သွားတဲ့အချိန်မှာအာယုံပြောင်းကျင်တော့ကလားဘာမှအထီယုံလောက်တာအင်္ဂလိပ်ဖာစာပါလာခေဘိုးကျော်ဆန်တို့ဖာစာပါလာကိုလူချာညလာတော့ဘိုးကျော်ဆန်တို့အာယုံပြောင်းဖို့အတွက်ကရင်ဘာမှာအထီရုံဖြစ်တယ်ပညာမတက်ဘူးမတွေ့တတ်တော့ဖြစ်တာပေါ့ကရင်ရွာတွေကိုမီးရှို့ဘာမာတွေကဘာမာရွာတွေကိုလဲကရင်ကမီးရှို့အာဦးဦးရလူအသက်အရိကာအထီရုံဖြစ်တယ်ကရင်မျိုးသားကြီးမမခင်ကဘာပြောလဲမတ်တော်သူအမြဲပြောတဲ့စကားရှိတယ်ဝဲခတ်တော့တာပဲစဉ်းစားကြည့်လေကရင်ရွာတရမီးရှို့ခံရတာကဗမာရွာတရမီးလောင်တာနဲ့အတူတူပဲလေဗမာတရတက်ခံရတာကလည်းကရင်တရသေးတာနဲ့အတူတူပဲလေချစ်ချစ်ခင်ခင်နေမှာပေါ့နိုင်ငံထူထောင်ခြင်းရင်လူမျိုးရေးစိတ်နဲ့ထူထောင်လို့မရဘူးနိုင်ငံချစ်စိတ်နဲ့သာနိုင်ငံကိုထူထောင်လို့ရတယ်အမဲပြောခဲ့တယ်ကရင်မျိုးသားကြီးကြုံကြိုက်လို့ပြောပါရစေဆရာဆရာမတွေဆရာတော်ဖရာများလူကြီးများမင်းတို့ဆုံးမတဲ့စကားရှိတယ်။ဘာအကျိုးဆောင်ကိုအကျိုးအောင်တို့ကနားသိမ့်မကောင်းကြည်ကြည်လေးပြောစမ်းပါအများအကျိုးလားအမျိုးအကျိုးလားအများတိတိချာချာပြေစမ်းပါကြားကြည်လို့ဘလို့ဆောင်ကိုအကျိုးတပည့်တော်တော့အမျိုးအကျိုးဆောင်ကိုအကျိုးအောင်လို့မကြားဘူးပါဘူးဖရာဒီနေ့ခက်နေတာအလားတည်းပေါ့ကိမမာတီရောင်းဖြစ်တယ်ကွာက
ချီဆန်၅ချက်တင်တယ်စဉ်းစားစရာကောင်းတယ်လာပြစ်တဲ့သူကဘသူပြစ်တာရွယ်ပြီးပြစ်တာဘုရားအောင်ဆန်းကုန်တော့ဝင်လာကြပြီသူတို့အားလုံးပြစ်တော့တာဘယ်လောက်များပြစ်တယ်လည်းမသိဘူးတကားကိုခြေထောက်နဲ့စောက်ခံပြီးတော့ဟဲ့လို့អော်လိုက်တာយ៉ាងကြီးအောင်ဟာបို့ចော့សាថាပြီးမတ်တရက်တယ်တဲ့အဲ့ဒီထိတို့ဖတ်ရတဏ္ဍန်တွေစဉ်းစားစရာကောင်းတယ်လို့အလဲကောင်းမှာထိုင်လို့ကြီးဆက်သုံးချက်တင်တာတဘာဝကြတယ်ပြစ်တာသူ့ကြီးပဲကဘေးမှာထိုင်တဲ့ကရင်မျိုးသားကြီးကဘာကြောင့်15ချက်တင်တာတော့ကဲငါစဉ်းစားပေးဟမ်ထိုင်နေလို့15ချက်တင်တာလားပုံလိုက်လို့တင်တာလားမတ်တရလို့တင်တာလားဘယ်လိုပြောလဲမတ်တရလို့တင်တယ်လို့ဘယ်စာအုပ်ထဲမှာရေးမထားဘူးတွေးကြည့်ရင်သိနိုင်တာပေါ့တွေးကြည့်ရင်သိနိုင်တာပေါ့မတ်တရလို့သာတဏ္ဍာန်ထွက်လာသေးတယ်ဟုတ်တယ်မတ်တာဘုရားဆန်းကြီးဆက်သုံးချက်တင်တာဘာကြောင့်လို့မေးပါရစေအခုတဏ္ဍာန်တကယ်ချာကြည့်မင်းတို့ဘာလို့မထင်လို့ပြည့်ရတော့ဟောလို့ကောက်ပြင်းမလားကုန်းပြင်းမလားဘုရားဆန်းတော့ဒုတိယကဘာစစ်ကောကြုံခဲ့တဲ့သူကတဏ္ဍာန်ချာရင်မြေပြင်ကိုဝေးရမှာမသိဘူးသိမင်းနည်းနည်းစဉ်းစားအောင်ကွာဟဲ့ကောင်မင်းသဘင်ရှိတိုင်းအုံနောက်ရှိတယ်မထင်နဲ့နော်ဟဲ့ဟာကောင်းကောင်းပေါင်းထားတိုင်းအုံနောက်ရှိတယ်မထင်နဲ့မကြိုက်ကြီးစောင်းထားတိုင်းလည်းအုံနောက်ရှိတယ်မထင်နဲ့စေယုတ်ထုတ်ကြီးစောင်းထားတိုင်းလည်းအုံနောက်ရှိတယ်မထင်နဲ့တေချာတွေးပါဒုရယကဘာစကြီးကြုံခဲ့တဲ့သူတွေတဏ္ဍာန်ချရင်တိတယ်တေချာတယ်ကွာကျမ်းမြင်မော့ရှော့မချတာတော့15ချက်တင်တာဘာကြောင့်လို့မတ်တရက်လို့ပေါ့ဘာလို့မတ်တရက်တာတေမာဘလို့တေမာမကြောက်တာရိုးလေးမှတ်တာလောကကြီးမှာတေမာကြောက်တဲ့သူနဲ့တေမာမကြောက်တဲ့သူနှစ်မျိုးပဲရှိတယ်တေမာကြောက်တဲ့သူတွေကလေတေမာကြောက်လို့ရေရရာတိတ်ချီတာဖျားတရားတောင်ရေရရာနဲ့တည်တာတေမာကြောက်လို့ဘယ်လိုလူတွေတေမာကြောက်လဲသိလားမဟုတ်တာလောက်ထားတဲ့သူတွေကငရဲပြီးသွားမယ်ဆိုတာကြိုသိတော့တေမာကြောက်လို့ကြားကန်တာကြားကန်တာเตมามาจောက်ตาลูตุรกองเนี่ยอภิหมูกว่าเตมาจောက်ตาตูยောက်มาเนี่ยอภิหมูเตมามาจောက်ผู้แลเนต้าเดจีโอต้าล่ะหมอผู้งารุต้ายปีอนาคตจีโอตวาบบีกว่าပြောจินน่ะกะยินต้ายยินต้าฤอปาวินเมียนมาနိုင်ငံดีมีดีมาရှိတယ်နှစ်ပြိစီတာจาမြင့်ဆိုတာနေခဲ့ကြတယ်ต้ายยินต้าတွေဟာတယောက်ကိုတယောက်အလွန်ချစ်ခဲ့ကြတယ်ဆိုတာကိုကြီး15ချက်ကအပြည့်ပေးတယ်အဲ့ဒီခေအဲ့ဒီအခါဘိုးကျောင်းအောင်ဆန်းတို့ကအထီရောက်ဖြစ်တယ်ဆိုနှိမ်နှင်းရတာပေါ့ကွာအထီရောက်နှိမ်နှင်းရဲတွေပါဒီခေါ်မသွားဘူးဘိုးကျောင်းအောင်ဆန်းကဒီနေ့ဒီရုပ်နှိမ်နှင်းတာမင်းတို့မြင်ဘူးပါတယ်ဒိုင်းကြီးတွေကိုင်းနံပါတ်တုံကြီးတွေနဲ့ဟိုကចောင်းသားတွေရရှိတာ15ရောက်တော့ကောသူကလူ50တရာလောက်အသာပေးသေးတာဗျာဟေးဗျာဟေးဘုရားဇာအလိုခေါ်မသွားဘူးဒေါခင်ကြီးခေါ်သွားတယ်အေးအတိုင်းကိုသူ့တငယ်ချင်းတချို့ခေါ်သွားတယ်ရိုးရိုးလေးပဲကရင်မမအထီကရုံးပြတ်တော့နှိမ်နှင်းကျင်တာတနတ်တွေပါလေမဖောက်ဘူးကရင်ပါကိုရောက်တယ်ထားသလိုနေတယ်ကျွေးသလိုစားတယ်ဒီဒေသဒကရင်ပြည်နယ်နဲ့နှိစပ်ပါတယ်ရဲမြေတဘာဝကောင်းတယ်ကရင်အိမ်တွေထဲမှာတစ်ပင်ဟောလို့တစ်ပင်နေစိမ့်ရင်းဆိုလို့ရှိတယ်ကြိုက်တဲ့အရွယ်ခူးရေနွေးတဲ့ထက်ငပိထက်လိုက်ရင်အဲဟင်းညို့ဖြစ်တာပဲမနေ့မနေ့စာမြ breakfast ဒီနေ့မနေ့တို့ပါစားလို့ဒီမှာမိုးငါးစားတယ်
မောင်ငါချတာမြလွယ်လွယ်လေးရဲ့ယင်းလေးတဲထားစံတော်လေးကိုထောင်းထားပြီးသားယင်းလေးနဲ့ကြိုထားလိုက်ပြီးလဲပြီးရောငပြောပင်ကိုခေါက်ထက်ငပြောဦးလေးကိုပြစ်ပြစ်ပြစ်ဆိုလီထက်ပြီးနောက်ပေးချောင်းလေးကိုကွန်လေးကွန်လေးဆွဲလိုက်ရတဲ့ငါးလေးကိုပြုတ်ထက်လိုက်ပြီးရင်စားလေးခက်လိုက်စားလိုက်မောင်ငါဖြစ်သွားတာဘိုးကျော်ဆန်ဘရိတ်ဖတ်ကိုမောင်ငါကျွေးတဲ့အခါဘိုးကျော်ဆန်သူတို့စားလို့ထိုင်စားလာစိုင်းနဲ့ငပြောဦးနဲလာပါတီဟာငါလက်ကရင်မယူထတာပါဟာရောက်ဖရငါလက်နေတော့ငါပြောဦးကြိုက်တယ်လို့ငါလက်ကြိုက်ပါတယ်ဟာအဲ့ဒီစကားတစ်ခွန်းနဲ့တိုင်းသားတွေအားလုံး